ဒီနေ့ဧဝံဂေလိကျမ်းစာတော်များဖြစ်တဲ့ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး30အခန်းငယ်1မှာယေရှုဖျားရှင်ကရိတ်သိမ်းစရာအသီးအနှံများစွာရှိ၏လှုပ်ဆောင်သောသူတို့မူကားနေကြ၏ထို့ကြောင့်မိမိလက်ကွင်းတဲသို့လှုပ်သားများကိုစေလွတ်မည်အကြောင်းလေပိုင်ရှင်ကိုတောင်းလျှောက်ကြလော်လို့မိန့်ကြတော်မူတယ်သူတော်စင်ပေါင်းတို့ခေါ်တော်မူခြင်းရရှိစေဖို့ဆုတောင်းရန်ယေရှုဖျားရှင်မိန့်ကြားနေပါတယ်သာသနာလေခွင်းထဲမှာဧဝံဂေလိသတင်းကောင်းကိုရရှိခံစားဖို့လိုအပ်နေတဲ့သူတွေအများကြီးရှိနေပါတယ်အရေးအတွက်ကအံ့ဩစရာကောင်းလောက်အောင်ညာနေပြီးအများစုကယေရှုဖျားရှင်နဲ့ကင်းကွာဝေးကွာနေကြပါတယ်အပြစ်တွေနဲ့ပြည့်နေတဲ့လောကကဘာရဲ့အလေးချိန်အောက်မှာခြားခြားလည်နေကြတယ်လုတ်သားများနည်းနေကြပါတယ်အယံကိုနည်းနေတာဖြစ်တယ်လိုအပ်တာကလည်းချက်ချင်းကိုလိုအပ်တာအသီးနှံတွေမှဲ့နေပြီးရိတ်သိမ်းချိန်လဲတန်နေပြီးဘဝရဲ့အဖြေတစ်ခုအဖြစ်ဧဝံဂေလိတရားတော်ကိုတချို့ကလိုအပ်နေပါတယ်ဒီသူတွေအတွက်ရိတ်သိမ်းချိန်တန်ပြီးဘဝရဲ့အတိတ်ပဲရည်ရွယ်ချက်အဓိကကျမှုများကိုရှာဖွေနေကြတာဖြစ်တယ်သူတို့ဘဝအတွက်အဖြေကယေရှုဖျားရှင်သာဖြစ်ပါတယ်ဖျားသခင်ကတော့လုပ်သားများကိုစေလွတ်တဲ့သူဖြစ်တယ်လုပ်သားများရဲ့ဘဟုဌာနဖြစ်ပါတယ်ဖျားသခင်ကလုပ်သားများကိုစေလွတ်စေဖို့ဤလန်ကတော့ကျွန်တော်တို့ရဲ့ဆုတောင်းခြင်းပဲဖြစ်ပါတယ်တင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။